ရှင်ရန္တနာများတွင်ဘုရင်ကာလ၌တောင်ထချောင်းရဲ့စစ်စစ်မှုကြောင့်တင်ဟိုင်းပြလိုက်ရင်းယုံရင်းပြစင်းနေပြီးဒီသားငယ်ကိကာကူတူများအတံမေဝမ်းကြောင့်ပြနေကြကြများကျောင်းသားကျောင်းသူများနဲ့ဒီပေါ်ညာများဒီပေါ်ကျောင်းသူများတို့ကိုဆက်ဆံတာဆက်ဆံချက်တာတော့လည်းကြားရပါရဲ့ရှင်။တော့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 我那个头发老毛去了，我现在的。你微笑，喜欢也羡慕你。你的脸光的妙，我叫你们来。